ဟုတ်ပါရဲ့ရပိတ်စပါရဲ့အခု ULAA အနေနဲ့ remesh ပဲ့တိုင်းအ short အ brown မဖော်မျိုးဒီအာလောရဆိုဒီရှင်းနေပါလားဟုတ်ပါပဲသူဒီတခါမှာဆိုရင်ဆိုဒီကဒီပိုင်းရှင်းနေပါဟုတ်ပါဒါရှိအရင်စားခါရဲ့ပဲ့တိုင်းရေ remesh ရဲ့ short လိုက်ရဆိုမျိုး brown လိုက်လိုက်ရဆိုမျိုးအရင်ပိုင်းအနေထားဒီဘာမှပြမဖိုင်ပြနေအဲခိတ်စားဒီနဲ့ပတ်သက်ပြီးကဖိုင်နိုင်မဖိုင်နိုင်ဆိုတော့ဒီနဲ့စားဆက်ပြီးရေမူချိုးရဘက်ကရပိုင်ရှင်းထားပါလားရာထီတာလဲဆိုင်ကိုရှားမဲ့ပြီးရေရခိုင်အင်မာရခိုင်တမျိုးသားလုံးလိုလာရေရေမဲရှားဖို့အကောင့်ဒီဖော်ရနေတာမှာအဖော်တော့ဆိုတော့မရှိပါပြောင်းရတော့လုံးဝပုံဒီစဲမဲရှားဖိုက်ပါကျွန်တော်ဆုံးရှုံးခဲ့ရတဲ့ခိုင်ချုံချာအနာကိုပင်လို့ရရှိဖို့တော့ကျွန်တော်မှလည်းအောက်စီးအထာစီးရောက်ပဲဆိုမျိုးဆိုတာဟာလည်းမရှိခပါနောင်လေးရှိဖို့မဟုတ်ပါဒီအခေနေကြီးbrown လေးပါအခေနေဒီ brown လေးအရှင်ခါဒီ really အမှန်နဲ့အတူ general ကစီလျော်ရဲ့ strategy ကို brown ပြီးရယ်ကစဲဆိုဒီရှိကောင်းရှိနိုင်ပါတယ်စိုင်းရီကိုပိုလို့ကစဲဆိုအရှင်ရှိဖို့နိုင်ငံရေးကိုပိုလို့လုံးတဲ့အရှင်ရှိဖို့ပါတခါတခါကိုလို့ဆိုကိုလို့ပြေဆောင်ရဲလုံးတဲ့အရှင်ရှိဖို့ပါဒီချောင်းဒီကနေပြီးရယ် strategy brown ဆိုဆိုနေပြီးရယ် remesh brown ဆိုမဟုတ်ပါညာဆိုအခေနေနဲ့ light ညီထဲအောင်ကျွန်တော်ကအကောင့်ထေဖို့ဆောင်းလောက်ခွန်တာဖိုက်ပါလာရှိဗမာပြည်အနေထားကအခုဒီဖေဖော်ဝါရီလနောက်ပိုင်းကစားလို့အခေနေဒီအမျိုးမျိုး brown လေးလာဆိုတဲ့ပတ်သက်ပြီးကျွန်တော်တို့ဒီ ULAA ပေါ်မှာဇာပိုင်းစိန်ခေါ်မှုပြီးအရှိလေလို့ဆိုရပါဘူးလေဒီခုဒီဗမာပြည်မှာဖိုင်နေနိုင်ငံရေးအခြေအနေဒီကတော့ကအားလုံးကိုစားဆဲပြီးကရိုက်ခဲမှုပြီးတော့ရှိခဲ့ပါတယ်သို့တော့ဒေရှင်နဲ့စားဆဲပြီးကကျွန်တော်မှာအခွန်လဲဒီလေအများကြီးဖန်တီလိုရနိုင်ဆိုဒီရှိပါကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံကြီးအနိုင်ငံလုံးအတိုက်တန်တဲ့နိုင်ငံတွေကိုသုံးသက်တယ်ရှင်ကရခိုင်ပြည်နယ်ပဲ့သက်ပြီးစားဆဲမှုကိုလည်းနားလေဖို့လိုပိုင်ခွေးထားလို့လေတော့နေပြီးရမရုံဘူတော့အထူးအရေးပြပါအားစဲမှုဆိုတာနည်းရဲ့တော့ကကျွန်တော်ရဲ့ပုံရံသူဆိုတာသူလေကျွန်တော်ကြီးရေမဲချဆိုစားဆောင်လေရပိုက်ဆိုအပိုင်းဒီမှာရခနိုင်ပြီခဲ့ဒီရှင်းလို့ရအမရောရှိဖို့လို့ပါဘာခင်းနေခိုင်နေအဖုံပါလဲကျွန်တော်မှနေပြီးပုံနေနေအောင်စုကြီးရှိဖို့ပါတကယ်ရောင်းဖို့အဖူလေးကိုကြေးပြေးပြီးခဲ့ဤသူနဲ့ငရောနဲ့နေပြီးပုံနေသူတွေ့ဆိုကနာလင်ခရီတစ်ချောင်းလုံးမိတ်ဆွေဖိုင်ဖို့လို့ယူစားလို့တော့ပါလားအပိုင်းမှာဖိုင်နိုင်ဆိုတော့လေတော့နေပြီးကျွန်တော်ဖယ်သန်းထားတယ်အမိုင်းပေါင်ခဲစားဒီကနာကျွန်စော်နဲ့ကျွန်တော်အတူတုံကြီးအများကြီးရှိပါကျွန်တော်နဲ့ဒီရာခိတာလဲဆိုင်ကိုဒီပပိုင်းနိုင်ဒီဆွေကင်ပြီးကရှောင်းလင်းဖို့ဆိုတော့ပေါင်ရေးပြပါမယ်ကယ်စထရက်တဂျီကိုကျွန်တော်သုံးနိုင်အောင်ဇာစုဇာရှိမှာပေါင်ကိုလဲကိုလဲဝင်စားမရှောင်းကိုလဲဆိုတော့ရှောင်းလုံးကိုပေါင်ရေးပြပါအဲရဟတ်ဒီကောင်စသည်ပြီးကဒီနေ့ဒီရှင်ကကျွန်တော်ရဲ့တဖာဖကိုလည်းတော့မရင်ရင်ပင်နဲ့ကိုရောအကျိုးစီးပွားနဲ့တိုင်းနီဘောလဲဆိုင်ကုန်နေပြီခဲ့ခိုင်ခိုင်မာမာရှောင်းလဲရဆိုဖိုက်ပါအဲအရောင်ခေါတီကလဲသောနေပြီကျွန်တော်နေရခိုင်နိုင်ငံရဲ့လှုပ်ရှားမှုပြီးဆိုနေစာစကားနဲ့ပေါ်တော့နောင်မင်းဆွေဝါဒာတိပါနဲ့အဲရောက်ပဲနောင်မင်းဆွေဝါဒာတိနဲ့နေပြီခဲ့
လူများဒီနဲ့အခိုင်အတန့်မဟာမိတ်ဖိုင်မှုကိုထာဝရမဟာမိတ်ပုံစံမျိုးယူဆပြီးကေနောက်တလိုက်ဟာတော့ねခရီးဆုံးရခြင်းခါကိုအင်္ဂုံမရောက်ပြီနဲ့နေပြီးလူများအိမ်မှာအဂိတ်ဆောင်ဖိုင်လာပါလေအဲဘောအပရော့ဖ်ဆိုလို့ရှိကြရေအစ်ချော်ဒီဆိုကျွန်တော်တို့ဆိုအခင်ခင်ခါခါမမဟုတ်တော့လိုပါရခိုင်တချို့ဂရမ်မှာလည်းတော့နေပြီးကေအရင်ရန်ဝေဝမှုတွေကိုကျွန်တော်ကြားသေးရတယ်အစ်ချော်ဒီဆိုအထူးသတိထ